ဆိုတော့ပထမပွဲမှာတည်းကနော် fourth right ကြီးက10 match လောက်ရပြီးတော့ match point ထိနော်ဒုတိယပွဲ chicken ဆိုင်ရနှစ်ပွဲလေးကြီးရမှာဆိုတော့ဘုံရဲ့ order fourth right ဦးဆိုင်လှမ်းပြီးတော့နှော့ထားတယ်ဆိုတော့ fourth right ဒီပွဲမှာတော့ငြိမ်တယ်နော်တော့ငြိမ်နေဘာမှမလုပ်ဘူးဆိုတော့ fourth right ဒီဇုံပါသေးတယ်နော်အောက်မှာ game master တွေရှိနေတဲ့ဘက်ချောင်း fourth right ရဲ့ T24 model လှမ်းပြီးပြစ်ထည့်ဖို့စူးစမ်းနေတယ်နော်ဆိုတော့နောက်မှာ10 flat တွေကလည်းရှိနေသေးတာနှစ်ဖက်ခွာဆိုင်ရမနေတာ10 flat ရဲ့ win နော် T24 ပြစ်ချက်ချက်တွေ win တော့သွားပြီလားဆိုတော့ကဲလို့ရနေတော့အော်တော့တော့ရဲ့ဆိုတော့ T24 နော်တော့ပြန်ပြီးတော့ပြစ်တာနော် T24 ပြန်ပြီးတော့ knock နော် Furia high ဇက်ကဘာတော့တခါလဲပါခေါ် Furia ပြတ်သွားပြီလား 2K နဲ့ fourth right နော်အမှတ်တွေထပ်ပြီးတော့ဖြတ်ထားအောင်မယ် fourth right တွေကလည်းရှိနေသေးတာနော် fourth right နဲ့ ball နဲ့နှစ်ဖက်ညက်ပြီးတော့ flat တွေကိုဖြတ်နေတာဆိုတော့T24 flat တွေရှိမဲ့နေအောင်နှိပ်တွေလှမ်းပြီးတော့ပြစ်ထည့်နေရနော်ဆိုတော့ molly ရဲ့တောက်လျှောက်တောင်းနေဒီကုန်းလေးကိုကြော်ပြီးတော့နှိပ်ကဝင်လာမလားဆိုတော့ top နော်သွေးတော့တော်တော်ကိုင်းနေပြီလားဟိုဘုံမှာနှိပ်တွေမကြံတော့လောက်ဘူးနော်နှိပ်တာကြံနေသေးတယ်ဆိုရင်တော့ဒီ flat တွေမလွယ်ဘူးဆိုတော့တစ်ဖက်မှာ flat fourth right ဟူဆိုင်တော့လှမ်းပြီးတော့နော့ထားပြီလား aurora နော်တန်တော့မတန်ဘူးနော် flat တွေနော်အော် far left ပေးလိုက်ရပြီနော် fourth right 2 man ပဲကြံတော့မယ်လား10 flat တော်တော်ကောင်းတယ်အော်အပေါ်အောက်ကြီးဆိုတဲ့နေရာမှာမရတော့နှော့သွားပြီလား10 flat 3 man down ဆိုတော့နောက်ဆုံးတစ်ယောက်ပဲကြံတော့မယ်ဆိုတော့နောက်ဆုံးတစ်ယောက်က zoo ဖြစ်နေတယ်ဆိုတော့ဖြစ်တဲ့အတွက်ကိုတော့เนาะအဲ zoo တက်ပြီးတော့ဖြတ်ပြီးတော့ T24 တက်တော့တက်သွားပြီလားဆိုတော့လမ်းတော့ပြစ်တယ်လားဂုံးနဲ့ကာသွားတယ် zoo မရတော့ဘူးဆိုတဲ့နေထားเนาะ fourth right 6K နဲ့ 2 man အလိုက်เนาะအမှတ်တော့ကောင်းနေတော့မယ်เนาะ zone ထဲဝင်လာမယ်လမ်းကြောင်းလုံးဝထောက်ထားဆိုတဲ့နေတာ game master mini ရဲ့တယောက်ပဲကြံမယ်လားပေါ်မှာ fourth right နှစ်ယောက်ပဲကြံတော့မယ် T24 နဲ့ 4 IQ နှစ်ယောက်ပဲကြံတော့မယ်ဆိုတော့ mini ရဲ့ဟိုနောက်အောက်ကနေနေလမ်းပြီးတော့ပြစ်ထည့်ဖို့စူးစမ်းနေတယ်ဆိုပေမဲ့ T24 ကိုเนาะ short gun ကင်ပြီးတက်လာဖို့ဆိုတော့เนาะဖြတ်เนาะနောက်ဆုံးတော့ဖြတ်ချပေးလိုက်ဆိုတော့နှိပ်တာဝင်လာခဲ့ရင်เนาะ aura နှစ်ယောက်လုံးပြတ်သွားမှာเนาะကုတ်တွေနဲ့ဆိုင်နေတဲ့ battle အောက်မှာ panel နဲ့တပွဲလုံးငြိမ်နေခဲ့တာเนาะအောက်ဆုံးမှာဆိုတော့ကဲလို့ပြီးသွားလောက်ပြီလားတွေးတော့ဖြစ်ရအောင်မယ်ကုတ်တွေမှာနေမရှိဘူးလားမသိဘူးကြည့်ရတာအောက်တက်လာပြန်ပြီလားဆိုတော့ fourth right IG ကိုဖြတ်ပြီးတော့ knock aurora ဆိုတော့ fourth right aurora เนาะ fourth right နဲ့ aurora 2 man အလိုက် panel queen ကိုဖြတ်ပြေးလာမှာเนาะ alright dot knock နေပြီပြတ်သွားပြီလား aurora fourth right ရဲ့ဖြတ်ချက်တဲ့လူပြတ်သွားပြီเนาะ fourth right ရဲ့ဒီပွဲတဲ့အခြေအနေတော့ကောင်းနေတယ်เนาะ berry တယောက်ပဲကြံတော့တာဖြစ်တဲ့အတွက်ကိုတော့ဒီဗီဒီယိုဖြတ်ပြီးဆိုရင်တော့ panel နဲ့เนาะ3 vs 2ဆိုင်ရမှာဆိုတော့နှိမ့်နဲ့ပြတ်သွားပြီလားအောက်က panel ရဲ့ brand ဖြတ်ချက်တွေနဲ့တူ all friends ကပြန်ပြီးတော့ knock ပါသွားပြီတခါတည်းဆိုတော့2 vs 2ဆိုတော့ battle fourth right 3ဝဲများစားသွားမလား chicken နော် chicken 3ဝဲဘတ်တူဘတ်နဲ့တူ chicken 3ဝဲစားပြီးတော့နော် match point ကိုအမှတ်အများကြီးခွာပြီးတော့တက်သွားလား IG တော့ no နေပြီဆိုတဲ့အနေထားမှာ panel တယောက်ပဲကြံတော့မယ် panel brand brand ပြချပြီလေဆိုတော့ fourth right ဘတ်တူဘတ် chicken တင်လာတဲ့တူတော့နော် final day 1ရဲ့နော် day 1 6ဝဲမှာ3ဝဲကို chicken စားသွားတဲ့ fourth right ပဲဖြစ်ပါတယ်ဒါကတော့နော်ဆိုတော့ match point ကတော့เนาะတော်တော့ကွာသွားပြီဟဲ့လား2060ဆိုတော့82ပေါ့နော်82 match point က62လောက်တော့ကြာမယ်မဟုတ်ပြန်10 match ကွာ62 match point စဆော့ရမယ်နော်မဟုတ်ပြန်ဆိုတော့ overall ranking fourth right 82 match เนาะ chicken 3ပွဲအမှတ်ကြီးတော့ကြီးပြတ်နေပြီเนาะဆိုတော့ match point က62ဆိုတော့ကဒီ goat တို့ furia တို့ aurora တို့ကဒီ62 match ထိရအောင်အရင်ဆုံးဆော့အောင်ပါเนาะအဲ့လို62 မှတ်ဒီမရောက်ခင်မှာ6ပွဲကြီးပြည့်သွားတယ်ဆိုတော့ fourth right က champion ဖြစ်သွားမှာ